ဆရာဝန်ဒေါက်တာကျဲစင်ယူမွန်ကထုတ်နှုတ်တင်ဆက်ထားတဲ့အစားအစာမက်နူးတွေကိုအားလုံးလွယ်ကူနဲ့လိုက်လုပ်ကြည့်နိုင်ပါတယ်။မိဖွားပြီးခါစားမိမိတွေအာဟာရဖြစ်စေမဲ့အာဟာရပြည့်စေမဲ့ကိတ်မုံလေးကိုပေါ့နော်ဘယ်လိုလုပ်လို့ရလဲဆိုတော့ပြပေးမယ်။ခေါ်လက်မန်တစ်စုံကိုပြင်းနှွေးလေးနဲ့ဖြောပေးပါ။ကျက်ဥနှလုံးပြားရည်လက်ဖက်စားစွန်း2စွန်းတန်လွင်စီလက်ဖက်စားစွန်း2စွန်းရင်းနှွေးနဲ့ဖြောထားတဲ့ခေါ်လက်မန်ငှက်ပြောသည့်တို့ကိုရောပြီးတော့မှွေလိုက်ပါဇလုံးအကြီးတစ်ခုထဲမှာဂျုံမုံတစ်ခွက်မုတ်ဖုံပေါင်တာလက်ဖက်ရည်စွန်းတစ်စွန်းအိုသို့မဟုတ်စီရီရဲ့လက်ဖက်စားစွန်း3စွန်းစားအနှင်းငယ်တကြပိုးကောင်လက်ဖက်စားစွန်း1စွန်းကြိတ်ထားတဲ့တကြားသည်လက်ဖက်စားစွန်း3စွန်းကိုရောပြီးတော့မှွေလိုက်ပါအရင်နဲ့အမုံတွေအားလုံးကိုတမသွားတဲ့အထိထပ်မွေပေးပါပြီးသွားရင်တော့ကိုထည့်မယ်ပေါ့နော်ဖန်ခွက်ဒါမှမဟုတ်လို့ရှိရင်မက်ဖင်ခွက်လိုဟာမျိုးတွေကိုပေါ့နော်မုံနှစ်ရေကို3အချိုးနှစ်အပြည့်ထည့်ပေးပါ350ဒီဂရီအပူချိန်မှာ18မိနစ်ကနေမိနစ်20ခန့်ထိအာဗန်နဲ့ထည့်ပြီးတော့မုံကိုဖုတ်ပေးပါဒီကိတ်မုံလေးကကြတော့ကျန်းမာတဲ့အဆီအညင်ဓာတ်နဲ့ပရိုတင်းဓာတ်တွေကျွေးသွားတဲ့အတွက်ကြောင့်မို့လို့ပေါ့နော်စားသုံးမိမယ်ဆိုလို့ရှိရင်မိခင်ရဲ့စွမ်းရည်ကိုပြန်လည်ကောင်းမွန်စေပြီးတော့ဒါကျန်းမာရေးကိုလည်းကောင်းမွန်ဖို့အတွက်အထောက်အကူပြုတယ်ပြီးတော့နှုတ်ထွက်အားကောင်းမှုအတွက်ကိုလည်းသူကအထောက်ပံ့ပေးတယ်ပေါ့နော်သူကမနက်စာအနေနဲ့ရောတရေစာမုံအနေနဲ့ပါစားလို့ရတာဖြစ်တဲ့အတွက်ကြောင့်မို့လို့မိဖွားပြီးခါစားမိမိအတွက်ကတော့တကယ်ကိုစားသုံးပေးတဲ့ဒါမက်နူးထဲမှာပါတယ်ပေါ့နော်